ရိုက်ပြအများကြီးပဲရှိမဖေကတော့ကို့ဖေကတော့ကို့သမီးကိုအမြဲတမ်းချစ်စရာကောင်းတဲ့ထင်ပြီးရိုက်နေတယ်ဗောဒီခါလေးကျရင် तू မလှတဲ့ပုံတွေလည်းတင်တာပဲဒါပေမဲ့အဖေဆိုတာကတော့မိဘဆိုတာကတော့သူမျက်စီထဲမှာသူ့သမီးကဘလောက်ပဲအသက်ကြီးနေကြီးနေဘလောက်ပဲအရွယ်ရောက်ရောက်သူ့မျက်စီထဲမှာတော့ကလေးလိုမြင်တာဒါတော့မိဘတိုင်းရဲ့အတားလေးပေါ့နော်အဲ့တော့အဖေကအမဘာလို့လဲ activity လေးလိုက်ရိုက်တယ်သူကတော့သူ့မျက်စီထဲမှာလှရဆိုပြီးအကုန်တင်တာကိုကတော့အဖေတခါကျရင်ရုပ်ဆိုးသမီးဒီပုံမတင်ပါနဲ့သမီးကဘလို့ဖြစ်နေဆိုတော့ပြောလဲဟိုကသူကတော့တင်တာပဲဟာငါသမီးလေးချစ်စရာသမီးတင်နေရပါပဲအဖေကတော့ဟုတ်အဲ့ဒီပါရပါအဲ့ဒီမပါနေတာဥပါမပြရဘူးဟုတ်ကဲ့ရှင်ဟုတ်ဟုတ်ကဲ့ဒီကိစ္စတိုင်းမှာအခုချိန်ကြီးမှာစိတ်မချရတဲ့တော့စိတ်မချတာတလေဟိုအဖေရှိနေကိုကိုကိုအမေတို့ဖေတို့ပါရဆိုလို့ရှင်လေကိုကိုကိုလည်းဟိုပို့ပြီးတော့လုံခြုံတယ်လို့ကိုစိတ်ထဲမှာဟိုအာကိုရှိနေရပေါ့နော်အဲ့လိုမျိုးဆိုရင်တော့ပို့ပြီးတော့အမငငယ်တွေအကျင့်ပါနေပြီဆိုတော့အမေတို့ငငယ်တွေကအမမော်ရယ်ဆရှောက်ခရအမေကအဲ့ရှိုးပွဲတွေလိုက်တယ်ဖေရှိရင်ဖေကကာမောင်းမီလိုက်ပို့တယ်ဆိုတော့အဲ့ဒါအကျင့်ပါနေပြီဆိုတော့အခုချိန်မှာမပါတော့ရင်တော့မှတစ်ခုဖြစ်ချင်းတစ်ခုခုပေါ့နော်အဲ့လိုမျိုးဟမ်အမေရောတတိယအဖေရောတတိယအဲ့လိုမျိုးနိုင်ငံခြားခီးသွားရင်လည်းအဖေသုံးမဟုတ်အမေပဲအမြဲတမ်းပါတာဆိုတော့လေအကျင့်ပါနေပြီရှင်ဟုတ်ကဲ့ဥပမာမှာတော့ဘယ်လိုဖြစ်နေလဲ။နောက်ဖေးကအမတကယ်ကောင်းအမတို့အတွက်ဟိုသားသမီးအတွက်အရန်ဟိုအကိုလိုအဖေလိုတကယ်ဟိုတငယ်ချင်းလိုအဖေမျိုးပါပဲဟုတ်အဖေကပုံမှန်လင်းလင်းအမရနဲ့ပြောရတယ်ဟိုကိုရင်းနဲ့ဟိုဘယ်လိုပြောမလဲတစ်ခါကြားလို့ရှင်ဆုံးမစရာရှင်ဆုံးမရတယ်တိုင်မင်းစရာရှိရင်တိုင်မင်းလို့ရတယ်အဖေကအဲ့လိုအဖေမျိုးဆိုတော့လေဟုတ်ပါရှင့်ပြတော့အဖေနဲ့စိတ်ဆူစိတ်ကောက်တာလည်းဖြစ်ဘူးဟာရှိတာပေါ့အဖေနဲ့ခဏခဏစိတ်ကောက်သူကလည်းကောက်လိုက်ကိုကလည်းကောက်လိုက်သိရမလားလူကြီးဆိုတော့လေအဲ့လိုမျိုးတစ်ခါကြားလို့ရှိရင်အဖေကိုဂီးမဆိုင်မဆိုင်မိပေါ့ကိုကလည်းကိုလုံးနဲ့ကိုဆိုလို့ရှိရင်အဲ့တော့စိတ်တွေကောက်နေခါကြံကိုကလည်းအဖေဂီးမဆိုင်ရင်လည်းစိတ်အဖေသမီးဒီခါတော့ဓာတ်ပုံမြိုက်ပြီအဲ့လိုအဲ့လိုတော့ရှိရပါတော့တားဖားရဆိုတော့လေအမြင်နဲ့ဒါပေမဲ့ဟိုလိုမျိုးကြီးတော့အမတို့ပြဿနာရဲ့အဲ့လိုမျိုးကြီးတော့မရှိဘူးပေါ့လေဟုတ်ကဲ့ရှင့်ကိုတော့အိမ်မှာပြုစီခြင်းမိလားအေးပြောလိုက်ရင်တော့မလေးတယ်ပြုတယ်မလေးတယ်ငါဗာလဲဟိုဟာဗောနော်ပြုသွားရင်လည်းဟိုဟာဖြစ်တာပဲတယောက်တည်းအီးတာပဲတဲ့ပြောတာဒါအဲ့ဒါပြောတာပဲဒါပေမဲ့မာကြီးမင်္ဂလာဆောင်တော့ငိုတာအဖေကပုံငိုတာသိလားအဲ့တော့သူကိုအဲ့လိုတော့ပြောတယ်ဒါပေမဲ့မိဘတွေကတော့သူတို့နောက်မှမနေစေချင်တာများမှာပေါ့လေအဲ့ဒါကြောင့်မလို့ခုချိန်ဒီအင်္ဂါတော့မနေသေးဘူးအဲ့လည်းပါအဖေကြောင့်တော့ဖေကြည့်နေသမီးတို့နော်ခွင့်ပြုလိုက်တော့ဟုတ်ပြီဒီနေ့ပတ်သက်ပြီးတော့ငငယ်ရောမတရားမျိုးချင်းတိကျတယ်ပေါ့။အာဖေးနဲ့ပတ်သက်တာတော့အများကြီးပဲ။အမကအမတို့ကငငယ်တော့ဟိုဘယ်လိုပြောမလဲ။အဖေကသင်မောသားဆိုတော့လေ။အမတို့ကဖေးနဲ့ဝေးနေရတယ်။ငငယ်တော့ဆိုလို့ရှိရင်အဖေကသင်မောသားရင်၃လနှစ်အဲ့ဒါဦးလေးရေပစိုးစာရေဆွဲပြီးအဖေဆိုပြီးတော့ချောက်လိုက်တာပဲ။ကိုကအဖေနိုင်ငံခြားပြန်လာရင်ဖေးကဟိုဘယ်လိုပြောမလဲ။မုတ်စိတ်မွေးတွေရောဟိုစပင်းရှည်ကြီးနဲ့ရောပြန်လာဆိုလို့ရှိရင်အမေကလိုင်းနဲ့အမေကယူသွားပြီဒီဟိုမုတ်စိတ်မွေးတော့သပင်းရှိရှိတွေရောအဲ့လိုလူကြီးနဲ့ယူသွားတယ်တမိအိမ်မွားဆင်းတော့မယ်ဆိုကိုကအထုပ်ကလေးယူရတာဖွားရင်မှန်တယ်ကအိမ်ချင်းကက်ရပါပဲတချံနဲ့မှရှိအိမ်ဖွားရင်ဆင်းဆင်းသွားအဖေကအဲ့လိုမျိုးပြောပြအငယ်မလေးဆိုလို့ရှင်အဲ့လိုပဲအဖေအဲ့လိုမမှတ်မိကြဘူးကွာတိလ3လနှစ်ကိုငယ်တဲ့ချိန်မှာအဖေကထွက်သွားတယ်ပြီးတော့ပြန်လာချင်တယ်ဥမာအမတို့လေးနှစ်လောက်ကထွက်သွားအမသက်9နှစ်10နှစ်လောက်မှာအဖေကပြန်ရောက်လာချင်ညာတော့ကိုကအမချက်ချင်းမမှတ်မိလို့ဒီလေအဲ့လိုမျိုးအငယ်မကြတော့ဘယ်လိုမှတ်ထားလဲဆိုတော့မွေးငါးစားနဲ့မှတ်ထားအဲ့လိုပဲအဖေတစ်ခေါက်ပြန်လာတော့အဲ့လိုပဲအငယ်မစိမ့်နေပါတော့အမတို့ကလည်းမော်ရယ်ရှိုးသွားလျှောက်တဲ့အချိန်ဆိုတော့ဖေနဲ့အငယ်မနဲ့မွေးငါးသွားစားစားတော့မှအဖေကမွေးငါး၃ပွဲလို့မှ၂ယောက်တည်းလာပြီး၃ပွဲမှားလိုက်တော့အငယ်မကြည့်တော့မှဖေအဲ့လိုထားပါဘာဖြစ်လို့ဆိုတော့အဖေကမွေးငါးစားရင်၂ပွဲစက်တိုက်စားတယ်တပွဲနဲ့တပွဲအမြန်စားတော့ဖေသမီးစားအဖေကစားအရင်မြင်တော့တပွဲနဲ့တပွဲကြမှာသူကပိုက်ကဟာသွားမှဆိုလို့ဖေကနှစ်ပွဲစားတိုက်တော့မှားပြီးစားတယ်အဲ့တော့မှတော့အဖေကိုမှန်းမိရဲ့အဲ့လိုမျိုးလေးပေါ့နော်မောင်ညီမကကြတော့ငငယ်ကကြတော့အဲ့လိုမျိုးလေးအဖေနဲ့အဲ့လိုခွဲလိုက်လို့ပြန်တွေးလိုက်နေရဆိုတော့အဖေရှိတဲ့ချိန်လေးကိုအရင်လဲတတ်မှုထားရအဲ့လိုမျိုးလေးပေါ့အဲ့ဒါကြောင့်ဘူးနောက်ပိုင်းတောက်လျှောက်ပြီးတောက်လျှောက်တစ်ခါကတ်ထားငငယ်ငငယ်ကခွဲရတာရယ်အကုန်လုံးပြန်ပြီးဒီမှာစားပြီးစားထိုးကြပါ